အလုံးမင်းလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြူဆိုပါတယ်အခုကျွန်တော်ပြောပြနေတာကမနေ့ညကကစားခဲ့တဲ့ပြည်သိလိမာဒီမာစီအသင်းနဲ့ PSG တို့ပရိပခတွေဖြစ်ပြီးတော့တော်တော်လေးကိုဆူဆူဝွားဝါအယုံကြည်တန်စွာဖြစ်ခဲ့တဲ့ပြက်တနာနေပတ်သက်တဲ့အကြောင်းဏီပေါ့ဆိုတော့ဒီနှစ်သိန်းကပြည်သိလိမာတကယ်ကိုတစ်ခိတစ်ခါကရော်အောင်မြင်ခဲ့တဲ့အသင်းနေဖြစ်သလိုအထူးသဖြင့် PSG အသင်းကအခုဒီဘက်နေ့တွေမှာအောင်မြင်မှုတွေများစွာရထားတဲ့အချိန် မာဆေးကတော့တစ်ခိတ်တစ်ခါပြင်သစ်လိဂ်ခေါင်းထင်းဖြစ်နေမယ်ជីထားတယ်ဒီနှစ်သင်းကအမှန်တိုင်းပြောရင်1999ခုနှစ်ကစပြီးတော့ပြိုင်ဘက်တွေဖြစ်လာခဲ့တာအထူးသဖြင့်1959ခုနှစ် PSG အသင်းကစပြီးအတင်းတီထောင်တဲ့အချိန်ကစပြီးတော့မာဆေးအသင်းနဲ့ PSG ရဲ့ပြိုင်ဆိုင်မှုနောက်မာဆေးဟာပြင်သစ်ဘောလုံးလောကမှာဥစားနေတဲ့အသင်းတစ်သင်းပြင်သစ်မပီးချန်ပီယံဆုကို၁၀ချိန်အောင်ရထားတယ် PSG ကဇက်တိုက်ချန်ပီယံအနေနဲ့တပည့်တကယ်တန်းသူတို့ရထားတာ၉ချိန်ပဲရထားတယ်နောက်မာဆေးမှာကအောင်မြင်မှုအနေနဲ့ကျွန်တော်ပြောလာ 챔피언스리그90 93 91동가레투루챔피언스리그고볼루웨택케부데나우두쿠가디디인터토투플라루바루디로플라들이레마세가유타데타밧마비에시자로피티클럽들이마마세네아투우요파수플라야나이네두디야클럽아틴투루가로디인터토투플라루디버마타밧가 ဒီ European ဖလားအဖြစ် champion တွေတော့သူတို့မရဘူးဗျဒါပေမဲ့ဒီ UEFA Cup ဆိုတဲ့ဒီဖလားတစ်ခုတွေတော့ရထားတယ် UEFA Cup ဆိုတာတဲ့ Cup Winner Cup ပေါ့ဗျာအဲ့ဖလားတွေကိုရထားတယ်ဆိုတော့ PSG နဲ့ Marseille ကတကယ်တန်းကြတော့ဒီပြင်သစ်တွဲမှာပြိုင်ပတ်တွေဖြစ်လာတဲ့အဓိကအကြီးကြီးချက်ကဒီအောင်မြင်မှုတွေအဓိကအားပြိုင်လာတယ်နောက်ပြင်သစ်ဘောလုံးလောကမှာပါဝါအားပြိုင်လာတာလည်းစိုက်နေဗျအဲ့တချက်ကသူတို့နှစ်သင်းပေါ်ကိုခေတ်ဆက်ဆက်ဘယ်လိုပြောမလဲ ပိသက်တီးအမဲလိုလိုငင်းခုနေရတဲ့အခုကျွန်တော်တို့အင်္ဂလာမှာဆိုရင်ပြား Manchester United နဲ့ Liverpool အပြိုင်တို့မျိုးပဲတစ်ဖက်မှာပြင်သစ်မှာဆိုရင်လေဒီနှစ်သိန်းကပိသက်အများဆုံးပဲဒီဘက်နှစ်တည်းနောက်2000နီးအစောပိုင်းကာလတွေမှာ Lyon အသင်းအရန်အောင်မြင်ခဲ့တဲ့အချိန်ကလွဲရင်ပြင်သစ်ဘောလုံးလောကကိုဥဆောင်းနိုင်တဲ့ကလပ်ကဒီနှစ်သိန်းမှရှိတယ် maybe Lyon မှာပြိုင်၃သိန်းပေါ့ဒီ၃သိန်းအပြိုင်ထိပ်တိုက်ပွဲဟာပိသက်အမဲလိုလိုအကြိတ်နယ်ရှိရှိနယ်ရှိရှိဒီဟိုတနေ့ကအဓိက ဒီဘွဲမှာကျွန်တော်တို့ပုံရိပ်သက်ညှော်လင်းထားတာလေစီးပြီးသားသူတို့ပြ PSG အသင်းချန်ပီယံလိဘောလုံးပွဲတတ်သွားတဲ့အချိန်ဒီမာဆေးအသင်းကတော့ဘာပြောလဲဆိုတော့သူတို့ကလပ်အသင်းနေချန်ပီယံလိဘောဆွဲထားတဲ့တသိနေတော့ကလပ်အဖြစ်သူတို့ကတော့သူတို့ပြောထားတယ်အဓိကက PSG ကချန်ပီယံလိမှာဘိုင်မြူးနစ်ကိုရှုံးသွားပြီးတဲ့အခါမှာဒီ PSG ရဲ့ရှုံးပွဲပေါကူလှောင်ပြောင်တဲ့အနေနဲ့ဘယ်လိုပြောမလဲမာဆေးရဲ့ဒီကိုင်းလင်ကစားမှဒမီထရီပါရဲ့ကဗီဒီယိုတစ်ခုကိုလုတ်ပြီးတော့ ဘီယက်ကလပ်တို့တဲမှာချန်ပီယံလိဖလားရတာသူတို့တသိမဲရှိကြောင်းကိုသူကသယော်ခဲ့တယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီး PSG အသင်းကလည်းလုံးဝကိုမကြိနေဘူးဘိုင်မြူးနစ်ကိုအားမတန်လို့သူတို့ရှုံးသွားခဲ့ပေမဲ့သူတို့အသင်းကအမှန်တိုင်းပြောရင်လက်ရှိဥရောပရဲ့ထိပ်တန်းအသင်းရှိနေပြီ ဒီလိုဖြစ်နေတဲ့အချိန်မှာဒီအဲ့ဘွဲမတိုင်ခင်ပါလေမာဆေးမျိုးမှာ PSG အင်ဂျီညားစီဝစ်စင်မှုတွေအလုံးကိုပိတ်ပင်ထားတဲ့အဲ့လောက်ထိကိုပြင်းထန်တာကျွန်တော်တို့အင်္ဂလာမှာဆိုရင်တမျိုးမှာတမျိုးမှာဗဲအင်ဂျီမိုးရအောင်ဗဲအင်ဂျီမိုးရအောင်ဆိုပြီးပြောလေပြောထားမှရှိပေမဲ့ပြင်သစ်မှာတော့เนเนလေးပို့ပြီးကြမ်းနေအဲ့အတွက်ကြောင့် PSG နဲ့မာဆေးကပြစ်ပကဖြစ်နေတာကြာပြီးတကယ်တော့ PSG က1930ခုနှစ်မှာစတင်ထောင်နေမာဆေးကတော့1999ခုနှစ်မှာစတင်ထောင်နေဆိုတော့ PSG က1930မှာစတင်ထောင်နေတဲ့အတင်းကအဲ့ခေတ်အခါက PSG ရဲ့နေရာမှာ마세가ပြင်သစ်မှာလုံးဝကိုမင်းမူနေတဲ့ဘရင်တပားအနေနဲ့ရှိခဲ့တာပြီးတော့မှဒီ마세က1990ခုနှစ်နောက်ပိုင်းကစပြီးတော့ PSG နဲ့마세ရဲ့ချိန်ကွင်းရှာစပြီးပြောင်းလာအဓိကကဒီဘယ်လိုပြောမလဲ PSG ကအာမန်အသင်းငယ်လေးကနေအဲ့ချိန်မှာပြင်သစ်ရဲ့နာမည်ကြီးရုပ်တံラインဖြစ်တဲ့칸နာပလပ်ကနေ PSG ကိုဝယ်လိုက်တယ် ဝယ်လိုက်တာကနေ PSG ကပြင်သစ်လိရဲ့ခေါင်းထင်းတစ်သိန်းဖြစ်ကိုပြောင်းလဲလာတဲ့အိုက်ကစပြီးပြင်သစ်လိကပြင်သစ်လိမှာ PSG ဆိုတဲ့အသင်းကြီးတစ်သိန်းကြီးတစ်သိန်းဖြစ်ကိုရောက်လာတဲ့1993ကစပြီးတော့အားပြိုင်မှုစတယ်။နောက်ဒီ2017မှာဒီကတာကတကယ်ဘီလီယံနာပိုင်ရှင်တွေဝယ်လိုက်တဲ့အခါမှာ PSG ကိုလုံးဝမလိုက်နိုင်တော့ဘူး။ဒါကတော့သူတို့ရဲ့ history ပေါ့။တိုင်းတခြားမှာဆိုရင် PSG က မဘေးချမ်ပီယံကိုဒီဘက်နောက်ပိုင်းမှာရတာက6ချိန်ရပြီးတော့မာဆေးကဟိုဘက်မှာ7ချိန်ရထားတယ်။နောက် PSG ကဒီပြည်တိစူပါပြည်တိဖလားလို့ခေါ်တဲ့စူဖလားကို73ချိန်ရထားပြီတော့မာဆေးက7ချိန်ရထားတယ်။နောက်လိဖလားကို PSG က6ချိန်နဲ့ record ရထားတယ်။ဟိုဘက်ကမာဆေးကတော့3ချိန်ပဲရထားတယ်။ဆိုတော့ဥရောပအတိုင်းတာနဲ့မာဆေးကဥရောပဖလားနှလုံးရထားတယ်။ PSG ကလည်းဥရောပဖလား Intertoto ဖလားနဲ့ Cup Winner Cup မာဆေးကတော့ Champion League နဲ့ Intertoto ဖလားရထားတယ်။ဆိုတော့ဒါသူတို့နှစ်သိန်းက အောင်မြင်မှုအတိုင်းဒါဒီအထိုင်းလောက်အောင်မြင်ထားကြတယ်ဒါပေမဲ့အဲ့ဒီဘွဲမှာဖြစ်ပွားခဲ့တဲ့ဖြစ်ရက်ကဘာလဲဆိုတော့ PSG ကဒီ Neymar တို့ဒီ Angel Di Maria တို့ကဒီ COVID ကနေပြန်လာပြီးတဲ့အချိန်မှာတို့အနေနဲ့အတိုင်းတာတစ်ခုဒီတို့အနေနဲ့ဒီပြန်ပြီးကြက်ไขမပြေဝလာဘူးလို့ထင်တာဒါပေမဲ့တကယ်တမ်းမှာတို့ဝင်ကစားခဲ့တယ်ဝင်ကစားတဲ့အချိန်မှာတဒိုင်းနိုင် PSG ကဖိနေတာပြပ PSG ပဲတဒိုင်းနဲ့အခွင့်အရေးရတယ်ဒါပေမဲ့ Marseille ကိုသွားလဲဖြစ်တယ်အသိန်းကောင်းဆောင်ဖြစ်တယ်ဒီဘယ်လိုပြောမလဲ ဒီတက်ပြုတ်ဘယ်လိုပြောမလဲအတင်းကမန်တန်တာအကောင်းဆုံးလက်စွမ်းပြခဲ့တဲ့ PSC ရတဲ့အပိုင်လုံးတွေဖြုံးတာလဲပါတယ်။နောက်မာစီဘက်ကတလုံးတည်းသောအနိုင်ကူး twin သွားပြီးတဲ့နောက်ပိုင်းမှာပွဲကိုလုံးဝကျန်းလာခဲ့ပြီးထိန်းသွားတယ်။မှတ်မှတ်ရရဒီအဝါကတ်16ကတ်ထိပြခံရတယ်။ဒါဟာကလပ်တင်းတမိုင်းတလျှောက်မှာဘယ်လိုများအဝါကတ်ဒီအများဆုံးပြခံရတဲ့ပွဲနှစ်ဝတ္တနီတွေလည်းပါတာလဲပါတယ်။ဒါအပြင်စုစုပေါင်းအနီကတ်9ကတ်ဖြစ်တယ်။အဲ့ဒီအနီကတ်9ကတ်က minute 90 90ကြော96 99မှာမှာဖြစ်သွားတာပြောချင်တာက ဒီစဆကြကြီးပွဲတည်းမှာပဲဒမီထရီပီပါရက်နဲ့နေမာတို့တောက်လျှောက်ဒီဇกาများတဲ့သကလို့အလေလေတွေနဲ့တောက်လျှောက်ဇกาပြောင်းနေတယ်။အခုပွဲပြီးကံဒီမှာဒီဘယ်လိုပြောမလဲအေဗာရိုဂွန်ဇာလက်ဆိုတာက PSG ကနေမာနဲ့ဒီမာစီကစားမနဲ့တောက်လျှောက်ဇกาများတဲ့အချိန်မှာအေဗာရိုဂွန်ဇာလက်က နေမာကိုလူမျိုးခွဲကြတဲ့အတုံးလုံးပါပြီးပါပြီးတုံးလာရဗျာတုံးနေဆိုပြီးတော့နေမာကတော့ပွဲပြီးမှာပြန်ပြီးတော့ claim လောက်ထားတယ်အဲ့လိုအချိန်မှာ everdo ဒီဘယ်လိုပြောမလဲဂွန်စားလက်ကိုနေမာကဒီအခြေမပြားกินလေးမှာသူကဒီလိုမျိုးခေါ우깟ပြီးတော့ခေါ우မတိမှဒါဒီလိုနှစ်ချက်လောက်နိုင်အောက်တာတော့ပို့ဘုဗျာပုတ်တာထက်ကိုသူကနည်းနည်းလေးအားပါတယ်ဒါပေမဲ့ဟိုလို indentation ရှိတာတော့ဟုတ်တယ်ဒါပေမဲ့သူကအရင်ကြီးပုံမှန်လောက်ပဲလှုပ်တာအဲ့ဒီအချိန်မှာဘာမှမရှိပြဘူးနောက် ဒီဒီဘယ်လိုပြောမလဲ PSG ကကစားသမားကိုတဖက်ကအတီ AMV ကခက်ကြမ်းကြမ်းစကစားတဲ့အခါနဲ့စပြီးတော့အမှ Marseille ကစားမားတွေကို Paredes ကစတုံးနေတွင်းထဲမှာရန်စဖြစ်တဲ့အချိန်ကြတော့မှ Leving Casawa တို့တဖက်ကဒီ Benedetto တို့ကစားမားတွေပအုံပတ်သက်လို့ဒါရိုက်အင်ဒီတွေတောက်လျှောက်ထုတ်ပြတာထုတ်ပြီးတဲ့အချိန်မှာတဖက်ကနှစ်ယောက်စီထုတ်လိုက်တဲ့ရန်ပွဲစခဲ့တဲ့ဒီ Leving Casawa ကိုထုတ်တယ်ပြီးတော့မှပြဿနာကိုစဖန်တီးတဲ့ AMV ကိုလည်းထုတ်တယ်ပြီးရင်ထပ်ပြီးတော့ involve ဖြစ်တဲ့ဒီတဖက်က ဒီ parade စတိုးတစ်ဖက်ကဟိုကစားမတွေအလုံးကိုလေထောက်တယ်ထောက်ပြည့်ရဲ့အချိန် VR ပြန်ကြည့်တဲ့အခါမှာဒီ VR ကနေမာဟိုကစားမကိုဒီဘယ်လိုပြောမလဲဒီ evero ကွန်စားလက်ကိုကောင်းကိုသွားပုတ်တယ်ဆိုပြီးတော့နေမာကိုပါအနီကက်ပြုတ်တယ်နေမာရဲ့အနီကက်ကလည်းလေပြင်းထန်တယ်ဒါမဲ့နေမာရဲ့ attitude ကြောင့်လည်းပါမယ်ထင်တယ်ဒါကတော့ထားပါတော့ပြီးလဲပြီးရဲ့အချိန်မှာဒါ VR VR နဲ့နေမာကိုဆုံးဖြတ်လိုက်တဲ့အခါမှာပွဲရဲ့ပြီးသွားပြီပွဲပြီးတဲ့အချိန်ရှားမှာနေမာက social media မှာပြောလဲဆိုတော့ တယ်လူကြီးတွေကဗီယာပြန်ကြည့်တာတော့ဟုတ်ပါပြီသူ့ပုံကိုအေဗာရူကလူမျိုးကြီးခွဲခြားတာမြောက်လို့ပြောတာအသားရီအောင်နဲ့ခွဲခြားတာတွေကိုတော့မင်းတို့ဗာလောက်มาလဲဆိုပြီးတော့ social media ကနေမေကွန်ထုတ်ပြီးတော့ဝေဖန်ခဲ့တယ်ဆိုတော့ဒီဟိုကစားမကတော့ဘောလုံးမှာနေဘာလဲ ဒီလူမျိုးကြီးခွဲခြားတာဟာဘယ်မှာမှနေရာမရှိဘူးပါညာနဲ့သူကတော့ reply လုပ်ခဲ့ပြီးတော့ PS ဒီမာစီကစားမကြီးရဲ့ပုံနဲ့သူပြန်တင်ခဲ့တယ်ဒါပေမဲ့ပြောချင်တာကဒီ바ပြောလဲဆိုတော့ဒီပြဿနာမှာဒီ VR ပြန်ကြည့်တယ်ပြန်လုပ်တဲ့အခါမှာ PSG ဘက်ကအခုလောလောဆယ်မှာတော့သူတို့အနေနဲ့တချို့ကိစ္စတွေကိုသူတို့အယူခံဝင်ဖို့လုပ်တို့လို့ပြင်းပြတ်ဘောလုံးဖွဲချုပ်ကလည်းဒီကိစ္စတွေကိုတရားပြန်ကြည့်နေတယ် pro PSG အသင်းကအခုလောလောဆယ်မှာ Marseille အသင်းနဲ့ပြဿနာဖြစ်ခဲ့တာကအခုကစားသမားတွေရဲ့ဒီ history အကြောင်းလည်းပါတယ်။နောက် Dimitri Payet ကဒီ Champions League အပြူမူကြောင့်လည်းပါတယ်။ပြီးတော့ Marseille မှာ PSG fan တွေကို ban လုပ်ထား။ PSG ဘက်ကလည်း Marseille ဘော့ကိုလုံးဝကြီးကြီးဖြစ်ထားတဲ့အကြောင်းအရာတွေကအများကြီးရှိတဲ့အခါမှာအလုံးပုံသွားတာ။အဲ့ဒီအချိန်မှာရန်ပွဲကမဖြစ်မနေစလိုက်တဲ့အခါမှာပြည်သိဘောလုံးလောကအတွက်အဆက်ကြီးတန်တဲ့ဘောလုံးပွဲတစ်ပွဲအဖြစ်ဆုံးသတ်ခဲ့တယ်။ PSG ဘက်ကတော့အခုတို့ထောက်ခံနေရတဲ့ကစားသမား၃ယောက် ဒီ3ချိန်တည်းအဝါကတ်တွေပြခံတဲ့အပေါ်ကိုတို့အနေနဲ့ဘာမှဝေဖန်မှုမရှိပြင်မဲ့ဒီနေမှာပေါလူမျိုးကြီးခွဲခြားတာမှုကိုတော့အမြန်ဆုံးရှင်းထုတ်ပေးပါဒီလိုပြည်ထနာမျိုးတွေေဟာဘုံလုံးလောကမှာလူမျိုးကြီးခွဲခြားတာတွေမရှိသင့်ဘူးဆိုပြီးတော့သူကတော့တောင်းဆိုထားတယ်ဒါကလက်ရှိမှာ BSG ကရောဒီတစ်ဖက်မှာရှိတဲ့ဒီမာစီကစားမတွေကို BSG အသင်းကတောင်းဆိုထားတာ VR ကလည်းဒီပြန်ပြီးဆုံးဖြတ်တဲ့အခါမှာဒီနေမာကိုပဲထုတ်ပြီးတော့လူမျိုးကြီးခွဲခြားထားတဲ့အဲ့ကစားမကိုမထုတ်တဲ့ဘောကိုမေကွန်ထုတ်ထားတယ်ဒါကလက်ရှိဟိုတနေ့ကအရန်ကိုဟိဖြစ်ခဲ့တဲ့ BSG နဲ့မာစီအချောင်းဘင်းဟစ်စတရီအချောင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်တော်တို့ channel ကိုအားပေးကြသူတွေအားလုံးကိုကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီအချောင်းလေးကိုကျွန်တော်တင်ဆက်ပေးခြင်းလို့အခုလိုမျိုး video တင်မိလိုက်တာပါအားလုံးကိုကျေးဇူးတင်ပါတယ်ဗျာ